မင်္ဂလာပါပေါ့နော်အဲ့တော့ဆရာပတ်တူးရဲ့ဒုတိယမြောက်အပုပ်ကိုဆရာအခုတီးပြမယ်နော်ပတ်တူးရဲ့ဒုတိယမြောက်အပုပ်မှာညာဘက်ကိုအရင်တီးပြမယ်ညာဘက်ကဆရာခုနပြောခဲ့တယ်ကွာတာနှုတ်အိမ်နှုတ်ကွာတာနှုတ်အိမ်နှုတ်နော် E ဒီကွာတာနှုတ်ဖြစ်တဲ့အတွက်ရိုက်ချက်တစ်ချက်ပြအောင်နှိပ်ထားမယ် E ပြီးရင် DC ကအိမ်နှုတ်ဖြစ်တဲ့အတွက်ရိုက်ချက်တစ်ချက်မှာအဲ့နှလုံးကိုဝင်အောင်တီးမယ် DC E DC E DC ဟုတ်ပြီနော်အဲ့လိုဖြစ်သွားမယ်ပြီးရင် D ဒီကွာတာနှုတ်ဖြစ်တဲ့အတွက်ဒီမက်ထရိုနိုးရိုက်ချက်တစ်ချက်မှာ D နှိပ်ထားမယ် D ပြီးရင် CD ဒီအိမ်နှုတ်ဖြစ်တဲ့အတွက် CD နှစ်တန်ဝင်အောင်တီးမယ်ပြီးရင်ကွာတာနှုတ်ပြန်လာပြီ EC ဒီအပေါ်ကြောင်းနော် EDC EDC DC DEC အဲ့ဒါလေးကိုဆရာတီးပြရင်ပြန်တီးပြမယ် EDC EDC DC DEC ဒီအောက်တစ်ကြောင်း travel ကလေးပုံကြည့်အောင် FED EDC DED CEC နော်အဲ့တော့ FD ကွာတာနှုတ်ဖြစ်တယ်ကွာတာနှုတ်ဖြစ်တဲ့ဒီ metronome ဒီရိုက်ချက်တစ်ချက်ကိုအပြည့်ယူရမယ် FED ဒီအိမ်နှုတ်ဖြစ်တဲ့အတွက်ရိုက်ချက်တစ်ချက်မှာအဲ့နှစ်တန်ဝင်အောင်တီးမယ်အဲ့တော့ FED E ဒီလေကွာတာနှုတ်ပြီးရင် DC ဒီအိမ်နှုတ် DC ပြီးရင် D ဒီကွာတာနှုတ်ပြန်လာပြီ D ပြီးရင် ED အိမ်နှုတ်ပြန်လာမယ် ED ပြီးရင် CE အိမ်နှုတ် CE ပြီးရင် C ကွာတာနှုတ် C ဟုတ်ပြီနော်အဲ့ဒါညာဘက်အဲ့တော့အဲ့ဒါလေးပြန်တီးပြမယ် EDC EDC DC DEC FED EDC DEDC EC အဲ့တော့အခုဆရာဘယ်ဘက်နဲ့ညာဘက် base class travel class တီးပြီးတွဲပြီးတီးပြမယ်နော်ပထမ၄ပါးပါပြီးရင်နောက်၄ပါးကျတော့ तू ကဒီ audit မှာတီးနေရနေပြီးတော့ဒီ Medici audit ကနေ horrible audit ကိုရွှေ့ပြီးတော့တီးမှာညာဘက်ကဘယ်ဘက်ကတော့ဒီလေ့ကျင့်ဒီလက်တွေပဲဟုတ်ပြီနော်အဲ့တော့အဲ့ဒီအတန်လေးရပါမယ်ဟုတ်ပြီနော်ကဲအဲ့တော့ကျင့်ကြည့်ကြပါအားလုံးပဲတိုးတက်ကြပါ